မြန်မာနိုင်ငံချင်းတဲ့ကိုအစင်တဆိုင်အားပေးနားဆိုင်နေကြတော့ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ channel လေးကနေပြီးတော့ပရလောကနဲ့ဂမ်မီးယားဇာလံကောင်းလေးတွေကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်။ဒီကနေ့မှလည်းပရိသတ်တွေနားဆိုင်ဖို့အတွက်စာရေးဆရာအောင်ခန့်ရေးသားထားတဲ့မဟိတ္တစัจ ချရှင်အောင်ခန့်နဲ့ဒေဝရက္ခရှပုံတော်မဟာဂန္ဓာယီခီးစင်များဇာလံအပိုင်းလေးကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်။ဇာမနီးရဲ့ကိုဘောကိုနဂါးကြီးတကောင်ရစ်ပတ်တွက်တက်နေတယ်လို့အယုတ်ကြီးတယုတ်ပေါ်လာခဲ့တယ်။အစိမ်းအောင်နဂါးရုပ်ဟာခါပက်ပက်လေကနေရစ်လို့ဝမ်းပိုက်ရင်ပတ်နဲ့ပခုံးပေါ်အားနဲ့လိမ့်ပြီးလက်ဝဲမှာတော့ဗပင်းထောင်ထားတဲ့အသွင်ပေါ်လာခဲ့တယ်။ဇာမနီလည်းအဲ့ဒီလိုလှပတဲ့နဂါးရုပ်ကိုမြည်နဲ့ဖျက်ဖို့မြစ်ထဲကိုဆင်းတဲ့အခါမှာတော့တကောလုံးမှာအကြီးကုန်လုံးအရာတွေထွက်လာပြီးနဂါးတကောင်အသွင်ကိုချက်ချင်းပြောင်းလဲသွားခဲ့တယ်။ဇာမနီလည်းပြက်လက်ရရှိလာတဲ့မူလနဏကအသွင်နဲ့မြေအောက်စီကိုငုံရှုသွားပြီးတော့ဘောဂဝူရီပြည်ရောက်တဲ့အထိစုံစင်းသွားလို့တော့တယ်။ပြန်လာပြီလားသားတော်။ဖခင်မတော်နဂါမင်းကြီးရဲ့အတန်ကိုကြားတဲ့အခါဇာနီတယောက်အတိတ်ကဖြစ်ရဲ့အားလုံးကိုပြန်လဲတရိယာပြီးပြည်နေတန်းပေးတဲ့ခမဲတော်ကိုမောင်တီးတဲ့နဂါမျက်လုံးနီရဲရဲကြီးတွေနဲ့စိုက်ကြည့်လိုက်တယ်။ခမဲတော်တင်ယူထားတဲ့နဂါပတ်ကြော့ခွင်းနဲ့စွန့်ရင်တတိတွေအားလုံးပြက်မိပါမမျောလေးလေးနဲ့သားတော်စွားရင်ပြက်လက်ပြီးအဲ့ရင်ပြဿနာထက်ရှာမှာကိုစွေးရင်တော့မပေးနိုင်ဘူးခမဲတော့မပေးနိုင်ကျွန်ုပ်ရရှိထားတဲ့ငကားမျက်ရှင်ကြောက်စွန်းနဲ့ဘောကဝရီပြို့ဖြစ်စီအပ်ဇာနီလည်းအညိုကြီးစွာနဲ့ပြောဆိုရင်ငကားမင်းကြီးရဲ့ရင်းမြင့်ကိုမျက်စောင်းတစ်ချက်ထိုးလိုက်တော့ရေပြင်းလွှတ်တဲ့ရင်းမြင့်ကြီးဟာမီးဟုံးတောက်လို့ငကားမင်းရဲ့ပလင်တော်ကိုပါဆွဲလောင်သွားခဲ့တယ်ခမဲတော်နဂါးမင်းကြီးရဲ့အစွမ်းတက်တိဟာဇာနီရဲ့နဂါးမျက်ရှင်ကြောက်စွမ်းကိုမရှိနိုင်တော့နဂါးပတ်ကြော့ခွင်းနဲ့အစွမ်းတက်တိအားလုံးကိုဇာနီရဲ့လက်ထဲစီကိုပြန်ပေးလိုက်ရလေတော့တယ်။အဲဒီနောက်ဆွမ်းအားနှစ်ဆကြီးသွားတဲ့ဇာနီဟာခမဲတော်နဂါးမင်းကြီးကိုနမ်းချပြီးထောင်သွင်းအချင်းချထားလို့ဘောဂဝူရီပြည်ကိုတိမ့်ပိုက်လိုက်ပါတော့တယ်။အဲဒီနောက်မှာတော့တာမန်လူသားအသွင်နဲ့ဘုန်းကြီးကျောင်းစီကိုပြန်လာတဲ့အခါကျောင်းဝမှာပန်းချင်းနဲ့တွေ့တော့တခါတည်းတိမ့်ပိုက်ပြီးနဂါးပြူကိုခေါ်ဖို့လက်ကိုဆွဲလိုက်တော့ဇာနီရဲ့လက်တစ်ချောင်းလုံးချစ်ချစ်တောက်ပူလာပြီးမခတ်မရိပ်နဲ့အောင်နာကျင်လာတာကြောင့်လှုပ်ပေးလိုက်ရတယ်။အဲ့နောက်မြစ်စိတ်စီကိုပြေးပြီးရေထဲကိုခုန်ချနေတော့တယ်။ပန်းချစ်လည်းအကြောင်းစုံကိုဆရာတော်ကြီးအားရှောက်တင်တဲ့အခါမှာအေးဒီလိုတွေဖြစ်လာမယ်လို့ကြိုသိနေလို့တကားမလေးကိုဘာပေါင်းကဆေးဝါးတွေစင်ပေးထားတာကွဲ့။ဘယ်နဲ့နဂါးမျိုးနဲ့ကမှအသားကိုထိလို့မရအောင်ပန်းချက်လည်းယုံကြည်စိတ်ချသွားရပြီးကြောက်စိတ်တွေပြေဟောက်သွားခဲ့တယ်။ဒီနေ့တော့အခါမှာတော့ပန်းချက်တယောက်ညနေနေဝင်ကနေမှရေအိုးတစ်လုံးကိုပိုက်ပြီးမျက်စိတ်စီကိုတငယ်ချင်းအပေါင်းဖော်တွေနဲ့ရေခက်ဆင်းလိုက်တယ်။ရေအိုးကိုရေဖြည့်ဖို့မျက်စိတ်နားကိုရောက်တဲ့အခါမြစ်ထဲကနေရုတ်တရက်အစိမ်းရအကွင်ကြီးတစ်ခုထပ်ပေါ်လာပြီးတော့ပန်းချက်ကိုရေပတ်လို့ရေအောက်စီကိုဆွဲခေါ်သွားခဲ့ပါတော့တယ်။အဲ့ဒါပါပဲဒီကလေးရဲ့ဇာနီကနဏကားအသွေးရထားပြီဆိုတော့ပန်းချက်ကိုထိလို့ကန်လို့မရအောင်ဆရာတော်ကစေးတစ်ခုစီရင်ပေးထားတာ။သူကထိလို့မရတော့နဂါးပတ်ကြောက်ကွင်းနဲ့ချုပ်ပြီးသူ့တိုင်းကြီးမှာဖမ်းထားတာပဲ။သူလုံးဝထိလို့မရတော့စိတ်ဆိုးသွားပြီးမိရကိုဗျောင်းမြင်စီအောင်လှုပ်လိုက်တယ်။ဩဒါကြောင့်မိရကဗျောင်းမြင်စီနေတာကို။ဟုတ်တယ်ဒီကလေး။မြစ်ထဲမှာငါးတကောင်မှမရှိတော့အောင်ငါးတွေကိုမြစ်အထက်ပိုင်းကိုတင်လိုက်တယ်လေ။တငါနဲ့အသက်မွေးတဲ့ဒီရွာသူရွာသားတွေဟာကြာရင်အခက်တွေ့ကြတော့မယ်တခါရဲ့ဒီတိုင်းဆိုရင်တော့ကြာရင်ဒုက္ခတွေ့ကြတော့မှာပဲအရှင်ဖျောက်ခွင့်ပြုရင်တပည့်တော်တို့ကူညီပါမယ်ဗျာတခါလေးတို့ကူညီတော့အသက်ပေါင်းများစွာကိုကဲ့တင်ရရောက်တော့ပန်းချစ်ကိုလည်းကဲ့တင်ရရောက်တာပေါ့လိုအပ်တာရှိရင်ပြောပါတခါလေးဖုန်ကြီးအားလုံးစီစဉ်ပေးပါမယ်တင်ပါဗျာတပည့်တော်အစွမ်းကိုစူးစမ်းပါမယ်ဗျာ။တာရုပါကွယ်တာဒုတာဒုကဲဝဲဆွေနဲ့တာဝမနှက်ပြအတွက်စီစဉ်စရာရှိတာစီစဉ်ထားဒီကိစ္စကတာမမဟုတ်ဘူးနန္ဒကမျိုးနဲ့ဝင်နေနဲ့ပတ်သက်နေတယ်အထူးသတိရှိဖို့တော့လို့လေကောင်းပါပြီဆရာအောက်ကလည်းညာဦးရင်ကနေစားလို့တကောက်ရံအထိခန္ဓာတုပ်ပရိတ်တော်နဲ့နဂါမင်းကြီးတွေကိုမြစ်တာပို့လိုက်တယ်အဲ့နောက်မနဲ့လင်းတဲ့အခါမွန်းဆွေနဲ့တာဝကိုခေါ်ပြီးမျက်စိတ်စီကိုတွားလိုက်တယ်
နကောက်ကိုခေါ်မဲ့ကြတာကြောင့်တရွာလုံးနီးပါးကလေးပါမကြအောင်အောက်ခန့်တို့ဆရာတပည့်၃ယောက်နောက်ကနေလိုက်လာခဲ့ကြတယ်။ကဲမိုးဆွေမင်းပညာနဲ့နကောက်ကိုခေါ်လိုက်ကွာ။မိုးဆွေလည်းမေကန်းမဆီကိုရှောက်သွားပြီးတော့မင်းရည်ပြူကိုလက်နဲ့ထိလို့မန်းနံတပုတ်ကိုထန်ကလိုက်ကြကြရွတ်ဖက်လိုက်လေ။မင်းရည်ပြင်းကြီးကရုတ်တရက်တုန်ခါလာပြီးနေ့လယ်ကောင်းမှဝဲကြီးတစ်ခုပေါ်သွားလေတယ်။ခြားခြားလည်းနေတဲ့ဝဲကြီးကြောင့်ဇာနီရဲ့နဂါနန်းတော်ကြီးဟာရန်ခနေပြီ။နဂါမင်းဇာနီလည်းမနေနိုင်တော့လို့ရေပြင်းမော်စီကိုပေါ်ထွက်လာရတယ်။ဟေးလူသားမိုက်နဂါနန်းတော်ကိုတုံခစေပြီးတိတ်ကိုတင်ဟုတ်လာပြီမထင်နေနဲ့။နဂါမျက်ဆောင်အကြောင်းတော့မှမရွေးတဲ့တေလျော့။နန်းနဂါဇာနီဟာအဲ့လိုပြောရင်မိုးဆွေကိုမျက်ဆောင်တစ်ချက်ထိုးလိုက်တော့တောက်လောင်နေတဲ့မိချိုးတဲတစ်ခုဟာမိုးဆွေစီကိုတန်းဝင်လာခဲ့တယ်။မိုးဆွေလည်းအနောက်ကိုဆုပ်ပြီးခုန်ရှောင်လိုက်ပေမဲ့မိချိုးတန်းကမလို့တော့မိုးဆွေရဲ့ခန္ဓာကိုယ်ကိုရစ်ပတ်သွားလို့ရတယ်။ဇာနီလည်းမိချိုးတန်းနဲ့အချုပ်ခံထားရတဲ့မိုးဆွေကိုတတ်ဖို့လက်ထက်ကအစင်းရောင်ဆက်တွေနဲ့ဇက်တိုက်ပစ်လို့လိုက်တော့အောက်ခါကကြားဝင်ပြီးစက်ကြအစွမ်းနဲ့ကောက်ကလိုက်ရတယ်။ဒါပေမဲ့စက်ကြိုးရဲ့အစွမ်းတစ်ဖက်ကမိုးဆွေကိုရိုက်ခတ်သွားခဲ့တယ်။မိုးဆွေဟာအနောက်ကိုလွှင့်ထွက်သွားပြီးမိချိုးတန်းလည်းပြတ်ထွက်သွားခဲ့တယ်။အဲ့နောက်မှာဇာနီဟာရှီအောက်စီကိုပြဲလန့်ငုံရှိုးသွားခဲ့တယ်။ဆရာဒီနဂါအတော်မလွယ်ဘူးဗျ။ကြောက်မနာအောင်။ဆရာကိုယ်တိုင်စီစစ်ပါ။အောက်ခက်လေမိမလဲနေတဲ့မိုးဆွေကိုထုပြီးဦးကောင်းကနေစလို့ခြေပြားထိစက်ကြအစွမ်းနဲ့ကုသပေးလိုက်တာ။အနေငယ်တတ်တာသွားခဲ့တယ်။ကောင်းပြီမိုးဆွေဒီတိုင်းဆိုရင်တိတ်မလွယ်အောင်။ဆရာပါရကိုအကူညီတောင်းရမယ်။အောက်ခက်လေမိရဲ့ပြုံကိုတဲ့တဲ့ကြည့်လို့ကန်းဆက်စီမြေတက်စွာရှောင်းလွန်လာခဲ့တယ်။အဲ့နောက်လက်တစ်ဖက်ကိုနောက်ကိုပြစ်လို့တစ်ဖက်ကိုမြည်ပြင်းရှိရစီကိုလဝါနဲ့ကာထားပြီးထအောင်ပြန်လဲပြောင်းပြန်စီးသောမြည်ကျောကိုပိုင်ဆန်ဆိုးသောနတ်မျိုးတွေဝါရှိနေပါမူမကြချက်ချင်းကိုယောင်ရှိ၍ထင်လင်းအောင်ပြစေ။စေတလုံးပိုင်အမိတ်အာနာကိုသုံးပြီးမြည်ပြင်းပေါ်စီလက်ဖွားနဲ့တွန်းလိုက်တဲ့အခါလက်ခုံပေါ်အနေထင်ရှားတဲ့အနက်ရောင်ဆက်ကြအမှတ်သားကအဖြူအောင်အလင်းနှင်းတွေထွက်ပေါ်လာပြီးတော့မြည်ရည်ပြင်းပေါ်မှာနှင်းမြူကလေးတွေလိုအဝါလိုက်ဖုံးလန်းသွားခဲ့တယ်။အဲ့ဒီအဖြူအောင်အလင်းနှင်းတွေကြားကနေတာယာတဲ့ဆုံးငင်ကလေးတခုထွက်ပေါ်လာခဲ့တယ်။ဆောင်းကြိုတချောင်းစီကိုတစ်ချက်ချင်းရက်ခရကနေထွက်ပေါ်လာတဲ့အတန်ကတာမန်လူတယောက်တီးခတ်တဲ့စမ်းတံမျိုးနဲ့နည်းနည်းမှမတူဘူး။အဲ့နောက်မှာတော့စမ်းတံပါရှင်ဟာအဖြူအောင်ဆက်ကြိုးတွေရဲ့ကြားကနေဆောင်ကိုပိုက်ပြီးထွက်ပေါ်လာခဲ့တယ်။အဖြူအောင်နန်းဝဲနန်းစားပေါ်မှာအနီအောင်ကျိုးစားကိုရင်မစည်းကအနက်အောင်ချီသေးကိုခေါင်းပေါင်းစားနှစ်ဖက်မှာထုတ်ထားတယ်။မြင်းရဲ့ဆိုင်ရပိုင်ရနမင်းကနအုပ်ရှင်ကိုတော်တိုင်ဖြစ်နေပါလား။မှန်မင်းရဲ့စက်ကြရှင်အင်းမင်းဟာကျွန်ုပ်ပိုင်သောပေလေပြင်းတို့စီးဝင်တယ်။ဒါပေမဲ့နန်းနဂါးတစ်ပါးကြောင့်မြင်းရဲ့စက်ကြင်ပြီးပေလေရီတို့ဟာမြင်းလိုက်ကြောက်ရောက်တယ်။ဒါကြောင့်ရင်ငန်ပိုင်ဖြစ်တဲ့ကျွန်ုပ်သားလည်းအင်မြစ်ကိုပိုင်ဆိုးရတယ်။ကောင်းလေပြီနှစ်ဦးရှင်။အင်မြစ်ကိုတင်ပိုင်ရင်မြင်းအတွင်းကနဂါမင်းကိုတင်ပါကြမတားဆိတ်ရလဲ။ तू ကတာမန်တလိဆန်နဂါမျိုးမဟုတ်တဲ့နန်းနဂါမျိုးနယ်ဝင်ဖြစ်တာကြောင့်ဝင်းရောက်တားဆီးပိုင်ခွင့်မရှိပါဘူး။စကြရှင်တားဆီးလို့ရင်နဂါတို့ရဲ့အချုပ်ဖြစ်တဲ့ဝင်းဟူပခနမင်းကြီးကိုတိုင်တယ်လို့အဲ့လိုပြောပြီးနောက်ရင်ငယ်ပိုင်နမင်းဖြစ်တဲ့ဥရှင်ကြီးလည်းပြောက်ကွက်သွားခဲ့တယ်။အောက်ခါဟာမြေကန်းဆက်မှာကြာကြာနနထိုင်ပြီးလက်အုပ်ချီကခန္ဓာတော်ပြိတ်တော်လားဝိယူပက္ခနမင်းကြီးနဲ့အေယာပထနဂါမင်းကိုမြေတောင်ပေါ်တဲ့ပိတ်တော်ရွတ်ဖက်လိုက်တယ်။ပိတ်တော်တပုတ်ဆုံးတဲ့အခါအောက်ခက်ရဲ့ဘေးမှာအလွန်ထွန်းလေးတောက်ပါတဲ့ကိုယောင်ကိုဝါနဲ့ဝိယူပက္ခနမင်းကြီးပေါ်လာခဲ့တယ်။နမင်းကြီးလေးပါးမှာတပါးအပဝင်ဖြစ်ပြီးမျက်နှာကအလေးအောင်လုံးကဲလာတယ်။ဒါကြောင့်လဲဘလို့ရုပ်ရည်သွေးပြေရှိနေတယ်လဲဆိုတော့တာမန်လူတွေရဲ့မျက်လုံးနဲ့မမြင်နိုင်ဘူး။အဲဒီနောက်မှာတော့ကြည်လင်ပြက်သားတဲ့အတန်နဲ့စัจ ချင်းနန္ဒကားပြဿနာကိုဖြေရှင်းလို့ပါကနဂါတို့အကြောင်းကိုစွန်အောင်သိပါစ။နဂါတို့အကြောင်းကိုထင်လင်းအောင်အရှင်းပြပါနှမင်းကြီး။စัจချင်းနဂါတို့၌လေးမျိုးရှိတယ်ပထမတစ်မျိုးကဘူမိနက္ခလို့ခေါ်တဲ့မြူရင်းမှာကြက်စားတဲ့နက္ခဒုတိယကတိတနက္ခလို့ခေါ်တဲ့
ရေမှာကျက်စားတဲ့နကတတိယကတော့ကောင်းငယ်မှာပြန်လာပြီးကျက်စားတဲ့ဝါယနက္ခလို့ခေါ်တဲ့နကစတုဒ္ဒကတော့ဒေဝနက္ခယလို့ခေါ်တဲ့နန္ဒကတော့ပဲသိရပါပြီအရှင်နမင်းစัจ जा ရှင်တဘာဝကိုမလွန်ဆက်လင်းနဲ့နကားဆိုတာဘလို့ပဲအဆွတ်ထက်ထက်ငှက်မင်းကလုံးတို့ကိုမစွမ်းနိုင်ဘူးနကားမင်းစာနေဟာနကားမျက်ရှင်ကြောက်စွမ်းကိုရရှိထားတဲ့အပြင်နကားဘက်စွမ်းအားကလည်းအလွန်အဆွတ်ထက်တော့ညံနဲ့သာဆင်ကျင်လို့အကျိုးကိစ္စကိုပြီးစီအောင်ဆောင်ရွက်ပါလေဝိယူပကနမင်းကြီးဟာပြောတဲ့နာတွေကိုပြောကြပြီးဖြက်ခနဲ့ဖြောက်သွားတယ်အဲ့နောက်မှာတော့ဆက်လိုက်တာဝကဆရာဒီနဲ့နကားကိုနိုင်မှုအတွက်အစီအရေတစ်ခုလုပ်ရမယ်ဘလို့အစီရင်မျိုးလဲတာဝသုတ်ပတ်နကားဂလုံးရစာအင်းဘလို့မျိုးလဲတာဝအဝင်းနက်ခတ်ကြော်သွားပြီမို့မနေ့ကမှစီရတော့မယ်ဆရာမင်းစီရင်နိုင်မလားဟုတ်ကဲ့ဆရာကြောက်စီနိုင်ပါတယ်အဲ့ဒီလိုနဲ့ကျောင်းကိုပြလာပြီးလိုအပ်တာတွေကိုစီစဉ်ကြတယ်နောက်တနေ့မှာတော့အင်းကိုဆရာကိုယ်တိုင်စီရမှာပါဆရာတနေ့ခုနေသာဖြစ်ရမယ်ဗျဟုတ်ပြီတာဝလိုတော်ကူတာပြောဒီเจ้ามาตื่นเวตะเบกกล้วยอยากอ๋อช้ามั้ยเปียไอ้นี่อพอมาเสี่ยโกรันเสร็จจาอมัดตาเยเสร็จโจริเนี่ยอินตกล้วยอยากอ๋อซีนไปอ่ะมั้ยอกั่วเบลาวชะมะแลตาวะโกกั่วเอ็มมาเสี่ยอะยันเล้กั่วมาซาลองดาวไฉบะละไฉวะอักขยาเล้ลงโกจีเล้จีเนี่ยฉုတ်บากะลงยาซาซูเรนังโกกะนั้นน่ะตั่วเองนี่เล้เล้ต้องหลูยะเลยเสี่ยအဲ့တော့မြင်းသွားချပါဒီနေ့မိုးတဲ့ချိန်မှာအပီးစင်ပါပါအမမခံဘူးဗျပြေလို့မရအောင်ဒီအင်းစင်ယူမုံကထူဆန်းနေပါလားအခရနဲ့ကနောင်းကိုရော်ပြီးစီမံတဲ့အင်းဆိုတာရှားပါတယ်ဟုတ်ပါတယ်ဆရာဒါကြောင့်လည်းအမမခံတာပါကောင်းပြီတာဝငါဖြစ်အောင်လုပ်မယ်ကဲမိုးဆွေတင်ဝင်ထားတဲ့တပည့်အကွဲရှိသလားဆရာတော်ကြီးကိုအကူအညီတောင်းကြည့်စမ်းမိုးဆွေလေကျက်တီကအတွင်းထဲကိုဝင်ပြီးတော့ဆရာတော်ကြီးကိုရှောက်တက်နေတယ်။ဆရာတော်ကြီးလည်းအစွမ်းထက်ဂံမီးရအစီအနေအတွက်တင်ဆဲထားတဲ့ပစ္စည်းတွေများစွာရှိတဲ့တကမှတင်ဝင်တပိတ်ကွဲကိုမိုးဆူရဲ့လက်ထဲစီကိုထည့်ပြလိုက်တယ်။ရပါခဲ့တယ်ဆရာ။ဟုတ်ပြီမိုးဆွေ။နောက်ကဟာမိုးဆူလက်ထဲကတင်ဝင်တပိတ်ကွဲကိုယူပြီးတော့ဆက်ကြအစွမ်းမော်သုံးပြီးအဖြူအောင်ဆက်ကျိုးကလေးတွေနဲ့တာဝါပြောတဲ့အင်းကိုချက်လိုက်လိုက်တယ်။အနေရောင်တပိတ်ကွဲပေါ်မှာတောက်ပတဲ့အဖြူအောင်ဆက်ကျိုးလေးတွေနဲ့ချထားတဲ့အင်းဟာအလေးရောင်တချို့ဖျားချနေတယ်။အဲ့ဒီနောက်ဖျားစင်ရှိမှကြာကြာနဲ့နားထိုင်ပြီးဆက်ခုမှစရော့မှစိန်တော့အစချီတော့ခါရတော့ပြစ်ချုပ်လိုက်တယ်။အဲ့ဒီနောက်မှာတော့တာဝါကကဲဆရာမိုးဆွေမတည့်တဲ့ဓာတ်နှစ်ခုရောရင်ပြင်းထန်တဲ့ဆွမ်းရည်တစ်ခုပေါ်လာတယ်။ဒီတော့ဆရာရဲ့ကဝေးပြက်မန်နန်နဲ့ထတ်ချုပ်လိုက်ပါဖြစ်ပါမလားတာဝအေးချက်ကွက်ထွက်သွားရင်ပြန်လုံးလို့မဖြစ်နိုင်တော့ဘူးနော်ရပါတယ်ဆရာတစ်ခေါက်သာထည့်ရုပ်ပေးပါမူးဆွေလဲလက်နဲ့မကင်မဲ့လက်ညွန့်ညွန့်လို့ကဝေးပြန်မန်းနံကိုရွတ်ဖက်လိုက်တဲ့အခါဖျားစင်ရှေ့မှာချထားတဲ့တင်ဝင်တပေကွက်ရတဆက်ဆက်တုံခါပြီးချကြလေကအလင်းရောင်နဲ့ဖြောက်ထွက်သွားခဲ့တယ်ရပြီဆရာမူးဆွေအချိန်ကိုက်ပဲနက်ခတ်မိတယ်အောင်မြင်သွားပြီစလိုက်တာဝါလေသူကိုယ်တိုင်ကစားတဲ့အင်းကဆရာနှစ်ယောက်ရဲ့အသက်သွေးမှုနဲ့အောင်မြင်သွားတာကြောင့်ဝမ်းသာပီတိဖြစ်နေတော့တယ်။အဲဒီခါမိုးဆွေဟာကဲအချိန်မစွဲနဲ့တော့ဆရာခုပဲမျက်စိတ်သွားပြီးလှုပ်ဆရာရှိတာလောက်အောင်အောက်ခန့်လည်းခေါင်းကိုတွင်းတွင်းငိမ့်လို့တော့သဘောတူလိုက်တယ်။အောက်ခန့်တို့ဆရာတစ်ဘက်သုံးယောက်ဟာမျက်စိတ်ရှိတဲ့နေရာကိုရောက်တဲ့အခါမှာတော့စီစဉ်ဆရာရှိရာတွေကိုစီစဉ်လိုက်တယ်။အဲဒီနောက်မှာတော့ဆရာတော်ကြီးနဲ့ရွာသားတွေတောင်မကပန်းချီရဲ့မိမနှစ်ပါးလဲမျောလင်းချက်ကြီးစွာနဲ့နောက်ကနေလိုက်ပါလာခဲ့ကြတယ်။အဲဒီနောက်မှာတော့အောက်ခန့်အားမိရဲ့ပြင်ရှိရအရက်ကိုလက်ညှိုးညွန့်လို့ညလုံးကိုမှိတ်ပြီးလက်ခုံကဆက်ကြအစွမ်းကိုအာယုံပြုတ်လိုက်တဲ့အခါဆက်ကြအတွင်းကနေအဖြူအောင်ဆက်ကျိုးတွေကလက်ညှိုးကနေတစ်စိမိရဲ့ပြင်ရှိရစီကိုတန်းငါပေါက်ခဲ့တယ်။အဲဒီခါမိရဲ့ပြင်ဟာဖိုင်တဘိုးတွေရိုက်ခတ်လို့တုံ့လုံလာခဲ့တယ်။အဲ့လိုဖြစ်လာတဲ့အခါစာနီတယောက်ယုတ်တိရဲ့နဂါးကြီးတကောင်အသွေးနဲ့ပေါ်ထွက်လာခဲ့တယ်။မိုးဆွေလည်းချက်ချင်းပဲအာယုံလွှဲဖို့အတွက်နနဂါးစာနီစီကိုပြုတ်ဝင်သွားပြီးရှိရှိတမျှကဝေဆက်ပေါင်းစုံနဲ့တန်ကဝေ၊ကြက
ချက်ကိုဝီလူကိုပါဆင့်ခေါ်လို့ခုနှစ်ခုစားဒင်းငါတွေကိုခန္ဓာကိုယ်ပေါ်မှာဝေးရမြင်အစွမ်းကိုတိုက်ခတ်လိုက်တယ်။အဲ့ဒီခါနန္ဒကဇာနီလည်းအနေငယ်အထိနာသွားပြီးတော့ဗပြေးမိုးပြီးမိုးစွေကိုပောက်တတ်မဲ့အလုပ်ချက်ချင်းပဲဆလိုက်တာဝါကရုပ်ပြောင်းရုပ်လွတ်အတက်နဲ့ဂလုံးငှက်တကောင်အသွင်ကိုပြောင်းပြီးကောင်းရင်စီကိုပြန်တက်သွားခဲ့တယ်။ဇာနီရဲ့အလင့်ငိုက်မှာကြောပြင်ကိုဂလုံးခြေသက်လက်သေးကြီးတွေနဲ့ကုတ်ဖက်လိုက်တယ်။မြေဆက်စီဇာနီရဲ့အကြီးကိုနေကွာကြလာပြီးကြောပြင်မှာလည်းသွေးတွေချင်းချင်းညီသွားခဲ့တယ်။ဇာနီလည်းအလင့်ငိုက်မှာချောင်းများတက်ခိုက်ခံလိုက်ရတာကြောင့်ကာကွယ်ချင်မရလိုက်ဘူး။နောက်တစ်ချက်ကုတ်ဖို့ကောင်းငင်ကနေထိုးဆင်းလာတဲ့တာဝါကိုအမိနဲ့လှည့်ပြီးရိုက်ချလိုက်တာကြောင့်တာဝါဟာဂလုံးငှက်အသွင်ပြောက်ပြီးလူအသွင်နဲ့မြေပြင်ပေါ်ကိုထိုးချလာခဲ့တယ်။အဲဒီကဇာနီကမိုးဆွေဘက်ကိုလှည့်ပြီးဗစက်ထည့်ရနေမီးလုံးကြီးတွေနဲ့နှလုံးအပြင်ကမီးကြိုးတန်းတွေကိုဗျာနူထွက်ပေါ်လာပြီးမိုးဆွေစီကိုပြုံးလာခဲ့တယ်။မိုးဆွေလည်းကဝေမီးတော့အစုံကိုလက်ဖွားနဲ့ထုတ်ပြီးတော့ငကားမီးကြိုးနဲ့ဆွမ်းအားချင်းပြန်လေကြတယ်။ဒါပေမဲ့မိုးဆွေရဲ့ကဝေမီးတော့ဟာဇာနီရဲ့ငကားမီးကြိုးမီးလုံးတွေကိုကြာကြာတောက်မခံနိုင်အောင်အချိန်မျိုးတီးတဲ့အောက်ခတ်လိုက်ဂလုံးရစာအင်းကိုဆင်းလက်အိတ်ထဲကနေထုတ်ပြီးတော့ကောင်းဝင်စီကိုပြစ်တင်ကအပေါ်စီလက်ညှိုးထုတ်လို့ဖနောက်တစ်ချက်ဆောင်းလာလေတယ်။အဲ့ဒီကအေးချက်ကအဖြူရောင်ခက်ရဲရဲပေါ်တဲ့ဂလုံးငှက်ရဲ့အတင်တရံကိုပြောင်းလဲသွားပြီးတာဝါရဲ့ကိုပေါ်စီကိုဝိညာဉ်တစ်ခုပူကပ်သွားသလိုစီးဝင်သွားခဲ့တယ်။အဲ့ဒီကတာဝါလည်းဂလုံးအသွေးစီပြန်ပြောင်းလို့ဇာနီရဲ့ငကားကိုတစ်ခုလုံးကိုကုတ်ချီကကောင်းငင်အမြင့်စီကိုပြန်တက်သွားလေတယ်။ဇာနီလည်းအာခံတွင်းကမီးတောက်မီးရှံတွေနဲ့တာဝါကိုတိုက်ခတ်လေတယ်။ဒါပေမဲ့အတောင်တချောင်းတော့မကျုပ်ဘူး။အတွင်တရံကိုသာယူထားပေမဲ့ဂလုံးရစာအင်းလက်မကပ်ပြီးဖြစ်တာကြောင့်တာဝါတယောက်ဂလုံးအစစ်မှလို့စွန်းအားအမျိုးကိုရရှိသွားခဲ့တယ်။နန္ဒကားစာနေနဲ့ဂလုံးတာဝါတို့ရဲ့ပြင်းထန်တဲ့တိုက်ပွဲဟာကောင်းငင်ရံမှာဖြစ်ပေါ်နေပေမဲ့မြေပြင်မှာလက်ပြင်းနဲ့တိုက်ခတ်လာခဲ့တယ်။တာဝါဟာအမြင့်ဆုံးအထိပြန်တက်သွားပြီးမှဇာနီကိုလွှတ်ချလိုက်တယ်။အောက်ကနေအသေးဆောင်နေတဲ့မိုးဆွေလည်းခုနှစ်ခုစာဒင်းငါတွေကိုအနှံ့ရောင်ဆက်ကျိုးတွေနဲ့လုံးထွေးပြီးကြလာတဲ့ဇာနီကိုပြရလိုက်တော့အပေါ်ပြန်တက်သွားပြီးလေထဲမှာဂလုံးအသွင်နဲ့တာဝါဟာအတောင်နဲ့ထပ်မံရိုက်ချလိုက်တယ်။ပြင်းထန်တဲ့တက်ခတ်မှုဒဏ်ကိုခံလိုက်ရတဲ့ဇာနီဟာငကားအသွင်ပြောက်ပြီးတော့မြေကမ်းဆက်တဲခုံပေါ်မှာမှောက်ရဲလဲကျသွားခဲ့ပါတော့တယ်။အဲ့နောက်အလိမ်မြန်မဲ့အောက်ခါဟာဇာနီရဲ့ဒီကိုလုံးကိုလက်ခုံကဆက်ကြဆက်နဲ့ရစ်ပတ်လိုက်တယ်။ဒါအပြင်မိုးဆူရလည်းမန်းနဲ့အဆွက်နဲ့အနှက်ရောင်ဆက်ကျိုးတွေကိုထုတ်လုပ်ပြီးရစ်ပတ်လိုက်တယ်။ပေါင်းဆက်များတဲ့ဆက်နှစ်ခုကဇာနီရဲ့ကိုယ်ပေါ်မှာအမြဲတောင့်လာပောက်ကွဲနေပေမဲ့ဇာနီရဲ့အသက်ကိုနှုတ်ဝင်တာချင်းမရှိဘူး။အဲဒီနောက်အောက်ခန်းကကဲတာဝအခုလက်ရှိတော့ဂလုံးအသွင်နဲ့ပဲဇာနီကိုစောင့်ကြည့်ထား။မိုးဆွေနဲ့ကြုံငကားပြူသွားမယ်။အဲလိုပြောလိုက်တဲ့အခါမှာတာဝကကောင်းငင်ကနေနင်းမွေးကရောက်မှဖြစ်မယ်ဆရာ။နေဝင်သွားရင်ဂလုံးရစာအင်းကအစွမ်းသက်သည့်မရှိတော့ဘူး။ဆဲချတာဝရအောင်ပြန်ခဲ့မယ်။ကဲမိုးဆွေ၊သွားစို့ကွာ။ဆရာတစ်ဘက်နဲ့ရောက်မြစ်ဆက်ကိုရောက်တဲ့အခါမိရီကနှစ်ချမ်းကွဲပြီးတော့သူ့လိုလိုလူသွားလာတစ်ခုပေါ်ပေါက်လာခဲ့တယ်။အောက်ခန့်နဲ့မိုးဆွေလည်းတဲ့တဲ့လျှောက်ဆင်းသွားပြီးငကားနန်းတော်ကြီးရဲ့တကားဝကိုရောက်တဲ့အခါနန်းငကားအချွေရံတွေကအောက်ခန့်ရဲ့ခေါင်းပေါ်ကိုတရပူတစ်ခုလာဆုပ်ပေးလိုက်တယ်။အဲဒီနောက်မှာတော့အလုံးကအယိုတိပြုတ်ကြပြီးနန်းတော်မှနေပြီးတော့ငကားပြူကိုအုပ်ချုပ်ဖို့အတွက်ရှောက်တင်ကြတယ်။ဒါပေမဲ့အောက်ခန်းကလက်မခံပဲအရင်ငကားမင်းကြီးဖြစ်တဲ့ဇာနီရဲ့ဖတ်ခမဲတော်ကိုအချင်းကနေလွတ်စေလို့ငကားပြူကိုပြန်လဲပြစ်အပ်လိုက်လေတယ်။အသေးနဲ့ငကားမင်းကျောက်တော်၃ယောက်ကလူတို့ရဲ့အကျိုးကိုတဲပိုးရင်ခီးဆက်နေကြတဲ့သူတွေပါ။ဒါကြောင့်ထီနှန်းကိုတင်သားလဲထတ်တန်ပါတယ်။အောက်ခန်းလဲသူ့ရဲ့ဥကောင်းကရန်နာခုနှစ်ပါးနဲ့စီချဲထားတဲ့နန်းစင်တက်ရဖို့ငကားမင်းရဲ့ဥကောက်မှာပြန်လို့ဆင်းရဲပြေးလိုက်တယ်။မျက်လှစွာသောလူသူတော်တို့ငကားပြီဆိုတာစီးစိမ်ချမ်းသာခြင်းများတယ်။ဒါကိုမမောခြင်းမရှိတဲ့သူတော်ကောင်းတို့ဟာကျွန်ုပ်အိမ်ငကားနန်းတော်မှာနှစ်သက်ရကောအတိုင်းမရှိယူဆောင်နိုင်တယ်။မြတ်တော်ငကားမင်းကြီးဒဲအရာမှမလို့အတင့်သားတော်ဇာနီဖမ်းချုပ်ထားတဲ့ပန်းချစ်ကိုသာပြန်ပြီးလွှတ်ပေးစေလိုပါတယ်။ကောင်းပြီ။ကျုပ်ကိုယ်ကလူပြည်လူရောက်ကိုပြန်ပို့ပြီးတွားရောက်တောင်းပန်ပါမယ်။ငကားမင်းကြီးဟာမိအောင်အကြီးတက်ခန်းတဲ့ကမှတီးတဲ့အခန်းတစ်ခုအတွင်းစီအောင်
အောက်ခန်းနဲ့မိုးဆူတို့ကိုခေါ်သွားလိုက်တယ်။အဲ့ဒီအခန်းတစ်ခုအတွင်းထဲမှာငကားပတ်ကြော့ကွင်းနဲ့ရစ်ပတ်ထားတဲ့ဖက်ချစ်ကိုငကားမင်းကြီးကိုယ်တိုင်ကသူ့ရဲ့တိတ်တိတ်ကိုနဲ့လှုပ်ပေးလိုက်တယ်။ပန်းချစ်ရဲ့ကိုယ်ပေါ်ကငကားပတ်ကြော့ကွင်းဟာငကားမင်းကြီးရဲ့လက်ထဲမှာတတ်တူကွင်းကလေးတစ်ခုအဖြစ်ပြောင်းလဲသွားခဲ့တယ်။အဲ့ဒီနောက်မှာတော့ငကားမင်းကြီးဟာအောက်ခတ်ဖက်စီလှည့်ပြီးကျွန်ုပ်ရဲ့သားတော်ကိုဖမ်းဆီးပေးတာကြောင့်ကျေးဇူးတင်တော်အနေနဲ့ဤငကားဖက်ကြောက်ကွင်းကိုလက်ခံပေးပါ။အောက်ခတ်လည်းအဆောင်ပစ္စည်းတွေဆောင်လိမ့်မရှိတာကြောင့်ငကားဖက်ကြောက်ကွင်းကိုမိုးဆွေရဲ့လက်ထဲကိုထည့်ပေးလိုက်တယ်။မိုးဆွေလည်းညာဘက်လက်ကောက်ဝက်မှာငကားဖက်ကြောက်ကွင်းကိုဆွတ်ထားလိုက်တယ်။အဲဒီနောက်မှာတော့အောက်ခတ်တို့ဆရာတစ်ဘက်နှစ်ယောက်အပါအဝင်ငကားမင်းကြီးနဲ့ပန်းချစ်တို့ဟာရေပေါ်ကိုပြန်လဲပေါ်လာခဲ့တယ်။ပန်းချစ်ရဲ့မိဘနှစ်ပါးကလည်းမတွေ့ရတာကြာပြီဖြစ်တဲ့သမီးကလေးကိုအပြေလွှာဖတ်လို့သားမိသားဖတွေဝမ်းသာမျက်ရည်ကျကျတော့တယ်။ဒါကလည်းလူသားအသွင်ပြန်ပြောင်းထားပြီဖြစ်လို့ဆရာတစ်ဘက်၃ယောက်ရှိရစီရောပန်းချစ်ဥချကရော့လိုက်တယ်။အဲ့ဒီနောက်မှာတော့ငကားမင်းကြီးဟာဆရာတော်ကြီးနဲ့တရွာလုံးပန်းချစ်ရဲ့မိဘတွေပါမကြံသူ့သားရဲ့လုံရဲ့အပေါ်မကျင်တတ်ပါကကြိုက်တယ်လို့အပြစ်တန်စီနိုင်ကြောင်ပြောလေတယ်။မျက်ရည်ပြုံကိုလည်းအတဲ့ပြန်လို့စီစစ်စီတယ်။တရွာလုံးကလည်းမျက်ရည်ပုံမှန်ဖြစ်သွားတာကြောင့်ဝမ်းသာနေကြတယ်။ပန်းချီရဲ့မိဘတွေကတော့အခုလိုသမီးလေးကိုပြန်တွေ့ရတော့ကိုပဲဝမ်းသာလှပါပြီငကားမင်းကြီးဇာနီဟာဖုန်ကြီးเจ้าမှာနေစီရတားတယောက်လိုချစ်ခင်ရင်းနှီးလို့အပြစ်မမြင်ရပါအောင်အတင်တို့အပြစ်မထားပါနဲ့ကျွန်ုပ်ရဲ့တားတော်ကိုကျွန်တော်ခွင့်မလုပ်ဘူးတားတော်ဇာနီကိုငကားတက်နဲ့အနှစ်တစ်ကောင်တိတိအကျဉ်းခံချထားစေအဲ့လိုပြောလိုက်တော့မြင်းအတွင်းနဲ့ရနေငကားစစ်တီတော်တို့ဟာဇာနီကိုဘေးတစ်ဖက်တစ်ချက်စီကနေတွဲလို့ရေအောက်စီကိုဆွဲခေါ်သွားခဲ့တယ်။အဲနောက်မှာတော့ငကားမင်းကြီးလည်းပြောက်ခွက်သွားခဲ့တယ်။ကဲသမီးလေးဆရာ၃ယောက်ကိုကျေးဇူးတင်ကြောင်းပြောလိုက်ပါအောင်။ဟင်ဟဲ့ဆရာတို့ဘယ်ရောက်သွားကြတာလဲ။ရွာသားတွေတေကောင်းမှတယောက်ကထွက်သွားကြတာကြားပေါ့ဗျာ။ဟောဟိုမှာခရီးလေးလှမ်းမြင်နေရတဲ့၃ယောက်ပေါ့။ဒုက္ခပါပဲ။ရှီယာတော်ကြီးထဲမှာဘာတွေဖြစ်ပျက်နေလဲဆိုတာအသိမပေးလိုက်ရအောင်ပူမနေပါနဲ့ကွာတီလာသမားကြီးရှိတဲ့ပုံကိုယ်တွေပဲကောင်းကောင်းကြော်ဖြတ်နိုင်ပါပါနေဝင်ကနေမှောင်လို့ဆဲဆဲဩညမအိတ်တော့ပဲနဲ့အောက်ခတ်နဲ့ဆရာတွေပဲ၃ယောက်တို့ခီးဆက်ထွက်ခဲ့ကြတယ်တယောက်တစ်ပေါက်ပြောဆိုနေတဲ့အတန်တွေကိုဆရာတွေပဲ၃ယောက်မကြားနိုင်တော့တရွာလုံးနဲ့ပန်းချစ်တို့မိသားစုလဲစွန့်ရင်းနဲ့အချစ်ရင်းနဲ့သာဆရာတပည့်၃ယောက်လုံးငကားပတ်စာနေပြဿနာကိုအောင်မြင်စွာဖြေရှင်းခဲ့ပြီးနောက်ပန်းချစ်ကိုလည်းကယ်တင်နိုင်ခဲ့တယ်။အဲ့နောက်မှာတော့ဒေဝရက္ခကိုရှာဖွေဖို့ပရပိုက်ကိုရယူဖို့ခီးဆက်ကြရပြန်တယ်။မြေကမ်းမပေါ်မှာတည့်ထားတဲ့ပန်းချစ်တို့ရွာလေးနဲ့တဖြည်းဖြည်းဝေးလာခဲ့ပြီးနောက်တောအုပ်တစ်ခုအတွင်းထဲစီကိုစတင်ဝင်ရောက်လာခဲ့တယ်။အဲ့ဒီကောင်မိုးဆွေကဆရာနေလဲဝင်တော့မှာဆိုတော့ဒီတော့ထဲမှာမိုးချုပ်မှာကြမနာတော့ဘူးဆွေဒေဝရက္ခဘလူကမသိစင်းကိုဖော်နိုင်သွားပြီထာဝရမသိမျိုးဖြစ်သွားရင်အမြဲလိုလိုလူသားစားလိုက်မယ်ကွာအချင်းမစွဲချင်တော့ရောင်းနိုင်တလားကိုခက်မြမြလဲခီးဆက်ချင်တယ်မောရင်တော့ခီးတထောင်နားကြတာပေါ့အဲ့လိုနဲ့တော်ရဲစီကိုတွေ့ရွဝင်ရောက်လာခဲ့တယ်ရုတ်တရက်ဆိုသလိုအောက်ခန့်တို့ရဲ့အရှိရနဲ့နေတပါဖြက်ခနဲ့ပေါ်လာခဲ့တယ်ဆရာတို့ဒီတော်ကြီးကအလုံးတရာနှက်ဆိုင်လာတယ်။ဝင်မိရင်ထွက်လည်းမရှိတာကြောင့်ဝင်ကဘာတော်လို့ခေါ်တယ်။ကျွန်တော်အနေနဲ့ကတော့ဆရာတို့ကိုဒီတော်ကနေမဖြတ်တန်းစေလို့တောဆောင်နဲ့မယ်။ကျွန်တော်စက်ကြရှင်ကအထက်ဝိဇ္ဇာတို့ရဲ့တာဝန်ပေးအပ်မှုကြောင့်ဒီတော်ကနေမဖြစ်မနေဖြတ်တန်းရပြီမယ်။ဒါဆိုရင်တော့သတိကြီးစွာထားပြီတော့တောဆောင်နဲ့မယ်ဟာအဲ့လိုပြောပြီးပြောက်ကွက်သွားခဲ့တယ်။အောက်ခန့်နဲ့ဆရာတို့ပဲ၃ယောက်တို့လည်းမပြေနဲ့ဆုံးဖြတ်ချက်နဲ့တော်တွင်းထဲကိုဝင်လာခဲ့တယ်။ခဏအကြာမှနေဝင်သွားတဲ့အတွက်တော်ကြီးတစ်ခုလုံးမှောင်ရထင်သွားတာကြောင့်မိုးဆွေလည်းလက်ထက်ရကိုသိန်းချိုင်းဓာတ်နဲ့ဝါတလုံးကိုခုတ်ပြီးအစ်စ်တစ်ဖက်ပိတ်ဖြတ်လိုက်တယ်။အဲနောက်မှာတော့မြေပြင်ပေါ်မှာအနွယ်နဲ့ပေါက်နေတဲ့အပင်ငယ်ကလေးတစ်ခုကိုနှုတ်ယူပြီးဝါစစ်ထဲမှာထည့်လိုက်တယ်။ဒါဘာပင်တွေလဲမိုးဆွေ။အုံနာတေဇောလို့ခေါ်တဲ့စီတမျိုးထွက်တဲ့နွယ်ပင်ပါဆရာ။မင်းလာကောင်းတယ်ကြာကြာလဲဆွဲတယ်မိုးဆွေလည်းအဲ့လိုပြောပြီးတော့သူ့ရဲ့လက်ဖွားမှာကဝေမီးတောက်ကို
မန်းနဲ့အဆွက်နဲ့ထုတ်ယူပြီးတော့နွယ်ပင်ကလေးတွေကိုတောက်လောက်စေတယ်။အဲဒီနောက်မှာတော့အလုံးမီးတောက်အားကောင်းတဲ့မီးတို့တစ်ခုဖြစ်သွားပြီးလက်ခီတစ်လျှောက်အလေးရောရရှိသွားခဲ့ပါတော့တယ်။မိုးဆွေလည်းမီးတို့ကိုကင်ပြီးတော့ရှေ့ဆုံးကနေလမ်းပြတယ်။ခဏအကြာမှာတော့အောက်ခတ်ဟာမိုးဆွေရဲ့ပခုံးတစ်ဖက်ကိုရုတ်တရက်လှမ်းဆွဲလိုက်တယ်။မိုးဆွေရှေ့မှာမွေးအောက်ခတ်ရဲ့လက်သားမိုးဆွေရဲ့ပခုံးပေါ်ရောက်လာခဲ့ရင်ခြေထောက်ရှေ့မှာကလန့်ခံနေတဲ့မွေဟောက်ကြီးကိုခါလေကနေနင်းပြီးရောက်မယ်။မိုးဆွေဟာမွေကြီးကို၆လက်မောက်ထုတ်ပြင်မယ်။မွေကြီးကပပြင်းကိုကားနေအောင်ထောင်ပြီးတဖူးဖူးမှောက်နေတယ်။မိုးဆွေလည်းစိတ်မရှိတော့တာနဲ့လက်ထက်ကဓာတ်နဲ့ကွလော်ပြီးခဝဝဲစီကိုလှည့်ပြလိုက်တယ်။အဲဒီနောက်မှာတော့မီးတုပ်ရဲ့မှိန်ပြပြအလေးရောင်နဲ့ခီးဆက်ဖို့ရှေ့ကိုလှမ်းကြည့်လိုက်တယ်။တဲ့တဲ့လျှောက်အမလမ်းတစ်လျှောက်လုံးမွေရင်းနဲ့ပြည့်နေတယ်။ကြီးကြီးငယ်ငယ်အရွယ်အစားမျိုးစုံနဲ့အစိတ်ပြင်းလာတဲ့မွေကြီးတွေဟာပပြင်းကြီးတွေထောင်ပြီးတော့အောက်ခန့်နဲ့ဆရာတစ်ဘက်၃ယောက်လုံးကိုစောင့်မျှော်နေကြတယ်။အဲ့ဒီလိုလမ်းပိတ်နေတဲ့မွေကြီးတွေစီကိုအာရုံရောက်နေတဲ့အချိန်ဆက်လိုင်းတော်ကဟာဆရာဆရာတို့နောက်မှာနောက်ကိုလှည့်ကြည့်လိုက်တော့လာခဲ့တဲ့လမ်းတစ်လျှောက်မှာလဲမွေကြီးတွေပိတ်ဆို့နေတာကိုတွေ့လိုက်ရတယ်။ဆရာတစ်ဘက်၃ယောက်စလုံးရှစ်တူရခက်နတ်စွာခက်ဖြစ်နေတဲ့အချိန်မှာမွေကြီးတွေကတရွေ့ရွေ့နဲ့လာနေကြပါပြီ။အဲ့ဒီခါအောက်ခတ်လဲသူတို့၃ယောက်ရှိရာနေရာပတ်ပတ်လက်စီအချွေအောင်ဆက်ကြိုးကွင်းနေတဲ့စီးတစ်ခုချထားလိုက်တယ်အောင်ခန့်ရဲ့စီအတွင်နဲ့စီကိုမွေးတကောင်ဝင်လာတဲ့အခါမှာတော့အဲ့ဒီမွေဟာစီးနဲ့ထိမိပြီးမိတစ်ချက်ပွင့်ကအနောက်ကိုလွင့်စေသွားခဲ့တယ်။ဒါပေမဲ့အဲ့ဒီမွေတွေကရက်တန်သွားတာမျိုးမရှိပဲဆက်ပြီးတိုးလာကြတယ်။အဲ့ဒီခါဆက်လိုင်းတာဝါကဆရာမွေးဆွေဇာနီကိုအနာယူခဲ့တဲ့သူ့ဘဏ္ဍာကအင်းနဲ့ခုနှစ်ခုစာဒင်းကားရဲရစနေသားလူတွေရဲ့ဂိုလုခေါင်ကြောက်ကုန်ပြီပါ။မွေးဆွေလည်းအင်းကြီးလက်ခောက်ထဲရနေသူ့ဘဏ္ဍာကအင်းနဲ့လက်ဘေးမှာဆွဲထားတဲ့မက်ဆစ်တစ်စီကိုဖြုတ်ပြလိုက်တယ်။တာဝါလည်းအင်းကိုယူပြီးတော့စီးလေကောင်မှမှောက်ပြီးဂရုခမက်ဆစ်ကိုလည်းအပေါ်မှာတင်ကဖက်နောက်တစ်ချက်ဆောင်းလိုက်တယ်။အဲ့ဒီကအောင်ခန့်ရဲ့စက်ကြာစီးကွင်းကရုတ်တရက်ကျဲထွက်သွားပြီးတော့ငွေကြီးတွေလည်းရက်ခက်လွှဲဆင်သွားလို့ငွေစိုးအနေကနေလွမြောက်လာခဲ့တယ်။မိုးစွေမင်းဘယ်လိုထဲလဲ။တေချာတော့မသိဘူးစရာ။အမောက်ပြောကတခုဆိုတာတော့တေချာတယ်လုံးဝတဘာဝမဟုတ်ဘူးအေးဟုတ်တယ်အဲ့ဒီမွေတွေကတက်မွေအမျိုးသားထဲမှာပါတယ်တတိထားနေတော့တော်ကြီးမြင်မဲထဲမှာမီးတို့အလေးရောင်ကလေးနဲ့ဆရာတပည့်၃ယောက်တတိကြီးစွာနဲ့ရှောက်လာခဲ့ကြတယ်တနေရာရောက်မှာတော့ဆရာဒါခုနကမွေတွေနဲ့တက်ခတ်ခဲ့တဲ့နေရာကြီးပြကျောက်သေးချမမိတယ်ဟင်ဟုတ်လားမိုးစိမျက်စိလည်းပြတယောက်လာတာနေမှာပါကွာကဲဒူဝင်ကျဲနဲ့ဆန့်ကျင်ဘက်အရက်ကိုသွားကြစို့အတော်ကြတဲ့အထိဆရာတပည့်၃ယောက်လမ်းလျှောက်ခဲ့ကြတယ်ဒါပေမဲ့အဲ့ဒီနေရာကိုပဲပြောင်းလာပြန်တယ်ကဲတာဝါနဲ့မူးဆွေဒီအတိုင်းစုံတော့မဖြစ်တော့ဘူးဒါတော့မောက်နေရပဲကဲလူစုခွဲပြီးသွားကြမယ်လူရခီးဖြစ်တဲ့တောင်အရက်ကိုမသွားပဲအောက်ခန့်ကအရှိရက်တာဝါကမြောက်ရက်မူးဆွေကအနောက်ရက်အဲ့လိုအတီတီလူစုခွဲပြီးထွက်ခွာလာခဲ့တယ်။ပရိသတ်များရှင့်မဟတိစัจ ጫ ရှင်အောင်ခန့်နဲ့ဒေဝရက္ခရှာပုံတော်မဟာဂန္ဓာယီခီးစင်များဇလက်အပိုင်းလေးရတော့ဒါတော့ပါပဲနော်။အပိုင်းကမှာတော့အောင်ခန့်တို့ဆရာတပည့်၃ယောက်ဟာဝင်းကဘာတော်ကြီးတွေကနေဘလို့လွတ်မြောက်လာကြမလဲဆိုတာပရိသတ်ကြီးကစောင့်မျှော်အားဖြင့်နားဆင်ပေးကြပါဦးနော်။အချိန်ပေးပြီးနားဆင်အားပေးခဲ့ကြတဲ့ပရိသတ်တွေတဦးကြီးစီကိုကျေးဇူးထူးပဲတင်ရှိသလိုဆိုင်စီအောင်ခောက်လေကျေးဇူးထူးပဲတရှိပါရရှင်ဒီဇလန်းလေးကိုတိဆက်ပေးခဲ့တဲ့သူကတော့ကျမတကူးမိပဲဖြစ်ပါတယ်ပရိသတ်များအားလုံးပဲကံကောင်းခြင်းပျော်ရွှင်ခြင်းကျမ်းမာခြင်းတွေကိုအစဉ်ထာဝရပန်းစားနိုင်ကြပါစေရှင်